တို့မမနေရောမလို့ချင်ဆိုလို့သူ့နိုင်ငံမှာနေရင်တော့သူ့နိုင်ငံကျွန်တော်အနေဆိုအနေချင်းတော့တခြားနိုင်ငံတော့ထင်ပါတယ်။အဲကြောင့်မလို့ဒီဗီဒီယိုကတော့မလေးရှားနိုင်ငံရဲ့အခြေအနေကြောင့်ပြောမှာဖြစ်ပါတယ်။လူမျိုးမတူညီတဲ့ကြည့်ရမျိုးစားပေါင်း12မျိုးတည်းရှိတယ်။နောက်ပြီးမလေးရှားနိုင်ငံရဲ့စစ်အင်အားပိုင်ဆိုင်မှုကအရှိတော်အားရှာမှာဆိုရင်အစ်စ်ခုနှစ်မှာရှိနေပြီးတကမ္ဘာလုံးဆိုင်ရာထိတ်တန့်စစ်အင်အားအများဆုံးနိုင်ငံ50ထဲမှာလည်းပါဝင်နေတဲ့နိုင်ငံ။ဒါကြောင့်လည်းဒီနိုင်ငံကလို့ရှင်တယ်လို့ပြောရဲပါမှာ။အဲ့ဒီမတူညီတဲ့ရဲတွေကတော့ Number 1မှုကင်းစုံစမ်းရေးဌာန CID လို့အတူပေါ်ပေးထားတယ်။သူ့ရဲ့အလုပ်ကလူသတ်မှုတွေ၊လိင်ပင်းဆိုင်ရာပြစ်မှုတွေ၊နောက်ပြီးလူရဲမှုတွေနဲ့ကြီးရတဲ့ရာဇဝတ်မှုတွေကိုကတ်တွယ်ဖြေရှင်းတာပဲဖြစ်ပါတယ်။ဒါတို့မျိုးကကုသရန်ရေးရာဇဝတ်မှုစုံစမ်းစစ်ဆေးရေးဌာန CCID ကိုတောင်းပေးရတယ်။သူရဲ့အလုပ်ကလိင်လယ်မှုအတုပလုပ်မှုနဲ့စိုက်ဘာရာဇဝတ်မှုစတဲ့ကုန်သွယ်မှုနဲ့ဆိုင်တဲ့ရာဇဝတ်မှုတွေပေါ်အဓိကအာရုံစိုက်တဲ့အရေးမျိုးစားပါ။ဒါတို့မျိုးကအထူးထောင်ပံ့ပေးလို့ခေါ်တယ်။သူရဲ့အလုပ်ကအချမ်းပန်းမှုတွေကိုနှိမ်နင်းနဲ့ထောက်လန်းနဲ့ပြင်ဆင်စေတဲ့အတူလို့တက်တလို့ကမိုးရစ်စေမှုပြင်ဆင်စေရေး NCID လို့ခေါ်တယ်။သူအလုပ်ကမိုးရစ်စေဝါဆိုင်ရာရာဇဝတ်မှုတွေကိုကန့်တွယ်ပြင်ဆင်တဲ့အဖွဲ့တစ်ခု။တက်တမျိုးကရင်တန်းဌာနသူအလုပ်ကဘာမှသူတို့တွေပြောနေစရာမလိုဘူး။လမ်းစည်းကမ်းနေလမ်းအထည်ကင်းရှင်းရေးတွေနဲ့ရင်းရမလို့စားမှုစားတဲ့စုံစမ်းစစ်ဆေးမှုတွေကိုလုပ်တယ်။အဲ့ဒီအထက်မှာကျွန်တော်တို့အမြဲတွေ့နေရတဲ့ကားဒီဇိုင်းတွေနဲ့ပတ်ပတ်ပြီးတော့ကင်းဆောင်နေတဲ့ရေးတွေပါတယ်ပေါ့။တို့မျိုးကအထွေထွေဆက်ဆက်ရတဲ့ဘက် GOF လို့ခေါ်တယ်။သူရဲ့တာဝန်ကနေချားလော်ချုံရေးတွေပြည်သူ့တော်ချုံရေးတွေကိုအတိတ်ကဥစားပေးပြီးလုပ်တယ်။ဥပမာမလေးရှားနိုင်ငံကိုအွန်လိုင်းကအဝင်နေအွန်လိုင်းကအထွေထွေဆိုလို့ရှိရင်ဖမ်းနေဖမ်းနေဆိုတာဒီ GOF ရေးဖြစ်ပါတယ်။နောက်တစ်မျိုးကပြည်တွင်းလော်ချုံရေးနဲ့ပြည်သူ့အမိန့်ပေးစီထားတာလို့ခေါ်တယ်။သူရဲ့လုပ်ကအထူးကယုံထင်ချုံမှုတွေရေးပေါ်တွေအပါအဝင်ပြည်သူ့တင်းကျပ်အေဂျင့်ရေးတွေကိုကန့်ကွယ်တယ်။တန်ကြားတာတို့ဖမ်းတာတို့အော်ပရာစီယံလို့ဆိုတာပြည်တွင်းလုံခြုံရေးနဲ့ပြည်သူ့အမိန့်ဦးစီးဌာနတိကယုံဆိုတဲ့ဖွဲ့ကလုပ်တာဖြစ်ပါတယ်။နောက်တစ်မျိုးကမရင်းတပ်ဖွဲ့လို့ခေါ်တယ်။လူမကုန်ကူးမှုနဲ့တရားမဝင်ကုန်တယ်ယူတယ်တရားမဝင်ရေလန်းကလူပင်လူထွက်တွေပင်လယ်ဆိုင်ကမှာအော်ရာစီဝင်နေဆိုတာဒီမရင်းတပ်ဖွဲ့ကလုပ်တာဖြစ်ပါတယ်။နောက်တစ်မျိုးကတော့ FRU ဖြစ်ပါတယ်။သူရဲ့အလုပ်ကတော့လူစုလူဝေးထိန်းချုပ်ရေးနဲ့အများပြည်သူစီမံကန့်ကွက်မှုအတွက်အထူးပြုတဲ့အဖွဲ့။စာနာပြတာတွေအုံချမှုတွေကိုထိန်းချုပ်တဲ့အဖွဲ့ပေါ့။သူကနံပါတ်9ကပြောခဲ့တဲ့ရဲတပ်ဖွဲ့နဲ့တူတူလို့ဆိုပေမဲ့ပြည်လူဆောင်ချက်တွေနဲ့တူရှိတယ်။အခုပြောခဲ့တဲ့ရဲတွေက6မျိုးပဲရှိတယ်ဆိုပေမဲ့အမှန်တကယ်ကရဲက12မျိုးရှိပါတယ်။အဲ့ဒီ12မျိုးတဲမှာပုံမှာထပ်ပြီးတော့ခွဲရတဲ့ဌာနခွဲတွေအများကြီးရှိပါသေးတယ်။ဒါကတော့ဒီမလေးရှားနိုင်ငံရဲ့ကျွန်တော်တို့သူတို့တလောက်ရဲအမျိုးအစားတွေဖြစ်ပါတယ်။